ဒီနေ့ကတော့2020ခုနှစ်ရဲ့ဒီဇင်ဘာလရဲ့ဝင်လာပါပြီလို့ဆိုတော့ချမ်းအေးတဲ့ရာသီဥတုနှစ်ရဲ့အကုန်ဆုံးပိုင်းမှာခရစ်တော်မွေးဖွားလာတဲ့အချိန်ခါသမယခရစ်တော်လူစားတိခံတဲ့အချိန်ခါသမယခရစ်မတ်ဆိုတဲ့လရာသီကိုရောက်ရှိလာပါပြီလို့ဒါကြောင့်ခရစ်တော်လူစားတိခံတဲ့အကြောင်းနဲ့ ခရစ်တော်လူစားတိခံခြင်းကြောင့်ခံစားရတဲ့အကျိုးကျေးဇူးလေးတွေကိုဒီနေ့ခံစားရဖို့เนาะနားလည်နိုင်ဖို့ဝေဖျှခြင်းနေဒီနေ့ဝေငှမယ်နှုတ်ကပတ်တော်သင်ခန်းစာရဲ့ခေါင်းစဉ်က Divine Witness for Spiritual Living ဝိညာဉ်ရှင်တန်မှုအတွက်ဖျားဤတက်သည် So, ဖျားရဲ့တက်တည်ရည်ကြီးတယ်လေဖျားရဲ့တက်တည်ကခရစ်တော်မှာရှိတယ်ဖျားသခင်ကခရစ်တော်လူစားတိခံစီတယ်ပြီးတော့မှဝိညာဉ်တည်နေတဲ့သူတွေဝိညာဉ်အရာမှာအိပ်ပျော်နေတဲ့သူတွေဝိညာဉ်အရာယက်တန်နေတဲ့သူတွေနော်စိတ်ဝိညာဉ်ရှင်သန်မှုအတွက်ဝိညာဉ်အသက်တာရှင်သန်မှုအတွက်ခရစ်တော်လူစားတိခံနေ တက်တည်ရအမျိုးမျိုးသောတက်တည်တွေနဲ့ထူးပြီးတော့မှဒီနေ့ဝိညာဉ်ရှင်တန်မှုကိုပြီးနေတယ်ဆိုတာလေးကိုဒီနေ့ဝေငှခြင်းတည်းအခြေပြုထားတဲ့ကျမ်းပိုက်ကလေးကတော့ရှင်ယောဟန်ခရစ်ဝင်ခန်းကြီး9အငယ်36-37ကိုဖတ်ကြည့်အောင်ယောဟန်9:36ခမည်းတော်ဒီလေငါဘက်၌တက်တည်ခံတော်မူ၏ခမည်းတော်ဤစကားတန်တော်ကိုတင်တို့ဒီမကြ တဲ့တော်ကိုမမြင်နှုတ်ကပတ်တော်ဒီလေတင်တို့နိုင်မတည်။ကြောင်းမူကားစီလွတ်တော်မူသောသူကိုတင်တို့ဒီမယုံကြည်ပဲနေကြ၏။ထာဝရဘုရားရဲ့အကျင့်အစီနဲ့နော်ဒီလူတွေကိုကယ်တင်ဖို့ရန်အတွက်ကယ်တင်ခြင်းတရားယေရှုခရစ်တော်အားဖြင့်ပြည့်စုံပေးတယ်။ယေရှုခရစ်တော်ဟာလူစားတိခံပြီးတော့အပြည့်ပြည့်ဆက်ပေးဖို့အတွက် လောကကိုဆေးလွတ်လိုက်တယ်ဒါပေမဲ့မယုံတဲ့သူတွေရှိတယ်တဲ့နော်ဖျားကခင်ကငါ့ဘက်မှာတက်တည်ခံတယ်လို့ခရစ်တော်ကိုယ်တိုင်ပြောတာပါထာဝရဘုရားကငါ့ဘက်၌တက်တည်ခံတယ်တဲ့နော်ဆိုတော့သင်တို့ကဒီတက်တည်တွေကိုမကြားဘူးတဲ့ထာဝရဘုရားအတန်တော်ကိုမကြားတဲ့တန်တော်ကိုလည်းမမြင်တဲ့ ပြီးတော့မှနှုတ်ကပတ်တော်ဒီလေတင်တော်၌မတီးအဖဲကြောင့်လဲဆိုတော့တင်တို့ဒီစေလွတ်တော်မူသောယေရှုခရစ်တော်ကိုမယုံကြည်ပဲနေကြတယ်ဘုရားသခင်ကယေရှုခရစ်တော်ကိုအပြည့်ကျွတ်ဆက်ပေးဖို့စေလွတ်တော်ကိုမယုံကြည်ဘူးလက်မခံဘူးလက်မခံတဲ့အတွက်ကြောင့်ခရစ်တော်ရဲ့ရှင်သန်မှုခရစ်တော်ပြီးတဲ့ရှင်သန်မှုနော်ဝိညာဉ်ရှင်သန်မှုအကျိုးကျေးဇူးလေးတွေမခံစားရဘူးနော် အတမကြောက်လीမယုံတဲ့သူကဘလို့မှနားမလဲကိုနားအောင်မလဲနိုင်တာဘုရားသခင်ကနော်ဖွင့်ပြတယ်ဆိုလဲသဘောမပေါက်ဘူးဟလာတဏ္ဍတော်မမြင်ဘူးဆိုတော့စိတ်ဝိညာဉ်ထဲမှာရှင်းရှင်းလင်းလင်းပေါ့နော်ဘုရားနဲ့ရင်းနှီးတဲ့တဟာယဘုရားကိုစိတ်ဝိညာဉ်နဲ့ဖူးမြင်ရတာတဘာမှမျက်စိနဲ့တော့ဘုရားကိုမြင်လို့မရဘူးဘာလို့လဲဆိုတော့ဘုရားတန်ရှင်းနေမြင့်မြတ်တယ်လူဟာအပြစ် ပီဇာအထုံရှိနေတဲ့လူသားနဲ့ဖျားနေကဒီတဘာဝမျက်စိနဲ့တဘာဝကိုခန္ဓာနဲ့ထိဆက်လို့မရအောင်เนาะဘာလို့ဆိုတော့သိသွားမှာလူကအဲ့မှာတကားလေးသိသွားမှာဖျားသခင်ရဲ့အရေးဖျားသခင်ရဲ့ဒီမိုးတိမ်အဖြစ်တော်၎င်းပေါ့เนาะရှေးကာလဆိုရင်တောင်ပေါ်မှာမိုးတိမ်ကြီးနဲ့ဖုံမိုးတိမ်အပေါ်မှာမီးထောက်နေเนาะတိနာတောင်ပေါ်မှာဖျားသခင်ပေါ်ပြလာတာတော့မှ မြင်တွေ့ရတဲ့ဣသရေလူမျိုးတွေကသေတော့မယ်ဟိုဘုရားသခင်ရဲ့တံတန်းကိုအဲ့ချိန်တော့ထူပါတယ်မြင်ရတဲ့တဘာဝတက်တည်ပေါ့တဘာဝတက်တည်နော်ဝိညာဉ်တက်တည်မဟုတ်သေးဘူးသူတို့အဲ့ဒီချိန်မှာတော့ဘလောက်ထိမြင်ရလဲဆိုတော့ဟိုကြီးလင်နေတဲ့မိုးကောင်းခင်အယောင်ဝါလို့ခြေဘွားတော့အောက်မှာတော့ဒီနီလာကြောက်ခင်းနဲ့
नीला सर अप्या वो अप्या अखे मोमा शी निरे ची ने मोदा के दू अलाउ तलाउ पे टू यार तलाउ तदा फया बगढ़ी ने टू रिश समुद्र बखे ना मिले तब तदा नो मम्मी सुरे यारो से ने मा फया ये तदा पापलो ले सो फया तो किया मिमी पों तदा ने अन्नी लुगु फांसे ने खा मा तो बाबा तदा मऊ यो तदा मऊ यो तदा सुरा सो ये फया तो किया यो जा पोंगला मिमा पोंगला शुशा खा कुमा बो नो नंददन से वुन्यन ददन मम्मी आओ तो मैं खजा मुशी दे सांगा मुशी दे नो एरी अला संदा नो एरी मम्मी यारे स्पिरिचुअल इमेज नो एरी तबावा ददन शी दे नंद तबावा ददन एरी तबावा ददन सुरा नाम ले वो तबाव मो पाऊ नो नौक बटो तीले तेनो नाई मटी नौक बटो मेनो सिवा नौक बटो मशी रे प्या छेट से ले मशी मेनो आ न ओ गौ ती लोगी गौ ती ठिन शा बो बे मेनो आ से विन सा रे न को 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 हला ची म्या आउ चो जा आउ हला लु ति मत जु आउ सेलिब्रिटी फि आउ मे मेनो आ आयु साइड नी ले खा जा रो रे गाय नौक बटो मेनो अत डाले मा निया मिया आओ सो फया तत्ते मे शिउ थुत पिन योंची दु लो ब्यो पिरो मा फया तकिया कुए अत डाले मा टी मने टी निया मिया आओ ओ शिशि रो क्रिटो लोंगे अने नटाओ लुसा दी खान युरे छे अला दी मेरो मारी ये वान मा फ्वा तन सिन बो कोविन साओ पिरो म्वे बो फ्वा बो यूरा भी बेले मू द्वारे अच्छे मा टे खो सिया निया टनिया मारा मुशी नो अरे जम लो नुआ टिंग गो मा मु यार अली नुआ टिंग गो जरा टूरी में मा बिया नुआ टिंग गो लुरो तो मत टूने तुरो नुआ टिंग गो का चौ टूने तुरो से क्या डेजर्ट ली टे कनाया सुरो तुरो ऐ टे कनाया ये मा भेत वा आउटे हो चाइनी ले उगन द्वार ऐ मा चाइनी ले मा नुएरा ऐ थे मा मा नुआ रिशी दे नुआ सारे शी दे लो बो हो मा नुआ लो मुई डा ले दी अपिया लो हु नुआ नुआ दिंग गो जी मो हु नो तुरो डेजर्ट दे मा शी नुआ दिंग गो ऐ थे मा तुआ भी लो मा तरी सन नी नी रे निया मा तुआ भी मुई डा ले दी नी ले दुरी अत डा रे मा क्रिटो मुई पावो रो बीबी क्रिटो यों जी लेकन भी लो बोन अगेन सो रे का मा दुटी अची मुई बीबी दो दो ले क्रिटो थे रे मा निया मे या တခြားနေရာတွေနေရာပြီးထားတာခုနသူသဖြစ်တော့ဘာလဲဆိုတော့ဒီယောဟန်ခန်းကြီး9အငယ်39ကဘာသာရေးသမားတွေဘာသာရေးခေါင်းဆောင်တွေကဒီခရစ်တော်လက်မခံတာဆိုတော့ဘာသာရေးနဲ့ဆိုင်တဲ့ခံယူချက်အကျင့်တလိတွေအားဖြင့်ညှင်းပယ်တာအဲ့ချိန်ကာလကတော့ဂျူးဘာသာဝင်တွေကညှင်းပယ်တယ်ယေရှုခရစ်တော်ကိုဒီနေ့တော့ယုံကြည်သူတွေကဘာညင်းပယ်လဲခရစ်ယာန်ဘာသာရေးခိုင်ချက်တွေနဲ့ညင်းပယ်ဝိညာဉ်ရှင်တန်မှုတို့ဘုရားနဲ့ပတ်သက်တဲ့တတိတို့ဘုရားပေးတဲ့တတိတို့ဝိညာဉ်တတိနော်ရဖို့ထက်ဘာပဲစိတ်ဝင်စားလဲဆိုတော့ဘာသာရေးအကျင့်တလိတွေနဲ့ပဲသူတို့ခရစ်တော်ကြိုဆိုတယ်နော်ပျော်ပါပြောပျော်ပွဲရှင်ပွဲတောက်ပွဲစာပွဲလောက်နေပဲခရစ်စမတ်ကိုကြိုဆိုတယ်ဟလာလူတမတ်ချက်လေးတွေပေါ့နော်ဒီဘာသာရေးလှောက်ရှားမှုနေတဲ့ပဲသူကခရစ်တော်လက်ခံတာဆိုတော့အဲ့ဒါကြောင့်မလို့သူက divine witness ဆိုရယ်ဖခင်ရဲ့တက်တည်မရတတန်တော်ကိုလည်းမမြင်ဘူးစကားတန်နှုတ်ဘတ်ဖွင့်ပြမှုလည်းမကြောက်ပြီးတော့ငါ့နှုတ်ဘတ်တော်လည်းမင်းတို့နိုင်မတည်ဘူးတက်တည်မရှိဘူးဘုရားရဲ့နှုတ်ဘတ်တော်အတ္တတိုင်းမှာရှိရဆိုရင်တက်တည်မရှိဘူးကိုဗဇက်ကထွက်တဲ့စကားနှုတ်ဘတ်တော်တက်တည်ပါတဲ့ခါဒီဟိုဟာပြောဆိုချက်နော်ဘုရားပါတဲ့တက်တည်ဘာမှမပြောနိုင်ဘူးတခြားအကြောင်းတွေပဲပြောဖြစ်တာများတယ်လीနော်ဆိုတော့သူတို့ဘာနဲ့ထိတွေ့တဲ့အခါမှာလေ
တည်တင်ဖြစ်တဲ့အချိန်ကြီးဆိုတော့အဓိကကတော့ religious ပါပဲဘာသာရေးရဲ့ခံယူချက်တွေအောက်ထဲမှာ तू ကဟိုဒီကြော်ကြားကျင်တာတွေနော်ဂုံတီလောကီဂုံတီတွေဒီ parishioner တွေကျန်တဲ့ဆရာတွေကသူတို့ဂုံတီရဝယ် religious ကိုလုပ်နေတာနော်ဆိုတော့ဒီနေ့လဲအဲ့လိုပါပဲဟိုကိုနေရာရဖို့ကိုသူများအတိအမှတ်ပြုဖို့เนาะအဲအဲ့ဒီလိုမျိုးဘာသာတရားရဲ့အကျင့်တလေတွေမှာဒီဥစားပေးနေတဲ့အတွက်ကြောင့်မလို့ divine witness ဆိုတဲ့ဘုရားနဲ့ဆိုင်တဲ့တက်တည်နေတယ်မရရှိဘူးဖြစ်နေတယ်ဆိုတာကိုဒီနေ့ဝင်ငါခြင်းပါတယ်เนาะဒါသူနဲ့တွဲထားတဲ့ကျမ်းပိုင်ကျမ်းပြိုင်လေးကတတိခန်းကြီးတော့ငွေ16မှာရှိပါတယ်တိမောသေပထမစာဆောင်ခန်းကြီး1ငွေ16ကိုဆက်ပြီးတော့ဖတ်ကြည့်အောင်မန်တော်ကိုကွက်ချင်နဲ့နေတော့အရာသည်ကြီးစွာသောအရာဖြစ်သည်ဟုငင်းခုန်ရမရှိဘုရားသခင်သည်ကိုခန္ဓာ၌ပေါ်ထွန်းတော်မူ၏ပေါ်ထွန်းတော်မူပြီးဟောက်မှန်တော်မူကြောင့်ဟောက်မှန်တော်မူခြင်းအကြောင်းသည်ဝိညာဉ်တော်အားဖြင့်ထင်ရှားပြီးကောင်းကင်တမန်တို့သည်ကိုတော်ကိုရှုမြင်ကြချပြီးတပားမျိုးသားတို့သည်တည်င်းတော်ကိုကြားရချပြီးလောကီသားတို့သည်ယုံကြည်ကြပြီးဘုန်းတည်နှင့်တကွအထက်သို့ဆောင်ခြင်းကိုခံတော်မူပြီးခရစ်တော်လူစားတိခံခြင်းကဖျားနှင့်စစ်မှန်စွာဝိပုကိုကိုတတ်ဖို့ဖြစ်တယ်နော်နည်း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 ပေါ့နော်စိတ်ဝိညာဉ်ထဲမှာနာဝိညာဉ်နဲ့၎င်းသစ္စာနဲ့၎င်းဝိပုကိုကိုဖို့အတွက်ဖြစ်တယ်နည်းနည်းတဲ့ဝိပုကိုကိုခြင်းနော်အပေါ်ရန် religious worship religious ဟလာ faith လောက်နေမဟုတ်ဘူးเนาะစစ်မှန်စွာဘုရားနဲ့ကိုကွယ်တက်ဖို့အဲ့လိုကိုကွယ်တက်ဖို့ရန်ဘယ်သူကကုညီမစားလဲတတ်ရှင်သောဝိညာဉ်တော်ကုညီမစားတယ်เนาะဆိုတော့ဟုတ်မှချင်းအကြောင်းဒီလဲဝိညာဉ်တော်အဖြစ်ဖြစ်တယ်တတ်ရှင်သောဝိညာဉ်တော်ရဲ့တက်တည်တတ်ရှင်သောဝိညာဉ်တော်အဖြစ်ရတဲ့မစားမှုတက်တည်လေးချောက်နော်ဒီဘုရားသခင်စီရနေပြီးတော့မှတက်တည်ပေါ့ခရစ်တော်ရဲ့အတူရှိခြင်းတက်တည်တည်ခံစားရတယ်နော်ဝိညာဉ်ရဲ့ကုညီမဆောက်မှုကြောင့်ဘုရားနဲ့အတူရှိခြင်းတက်တည်လေးတည်ခံစားရတယ်ပြီးတော့ဘာဖြစ်လဲဆိုတော့ယုံကြည်ခြင်းအကျိုးကျေးဇူးဆက်လက်ခံစားရလောကီသားတို့စီလည်းယုံကြည်ရရကြားကြပြီဟဲ့လားဆိုတော့တပားမျိုးသားတို့လူတွေတည်င်းတော့ကြားတယ်တည်င်းကြားတယ်ကြားပြီးတဲ့အခါမှာယုံနေတဲ့ကိုရှိမှာတော့ဘာသာရေးသမားတွေကမယုံဘူးနော်ဖျားသက်တည်လည်းမရှိဘူးတဏ္ဍော်လည်းမမြင်ဘူးတည်င်းတော့လည်းသူတို့နားမကြောက်ဘလောက်ပဲပျော်ပျော်ခရစ်တော်ကိုယ်တိုင်ဆင်းပြောတာတော့မှမကြောက်စိတ်ဝိညာဉ်နာဝိညာဉ်မျက်စိတွေပိတ်ဒီမှာတော့ခရစ်တော်လူစားတိခံယူရတဲ့ရည်ရွယ်ချက်ကပါလဲဆိုတော့ဖျားနဲ့နည်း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 ပေါ့နော်ယဉ်ကြီးတဲ့မိတ္တဟာရနဲ့ဝိပုကိုကိုယ်ကိုရဖို့ဝိညာဉ်ရောရဲ့ကုညီမဆောင်မှုတက်တည်ရအဖြစ်ဖျားရဲ့နော်အတူရှိခြင်းတက်တည်ရဖို့ခရစ်တော်ကိုယုံကြည်ခြင်းရဲ့အကျိုးကျေးဇူးတွေခံစားရဖို့ဒီနေ့ခရစ်တော်လူစားတိခံယူတယ်ဆိုတဲ့အကြောင်းလေးကိုလည်းတိမောသီမှာလေဖော်ပြထားတွေ့ရပါတယ်နော်ဒါကြောင့်ဒီကျမ်းပိုင်လေးတစ်ခုကိုအခြေပြုတ်ပြီးတော့မှအခြေပြုတ်ပြီးတော့မှသင်ခန်းစာလေးက Divine Witness for Spiritual Living ဝိညာဉ်ရှင်သမှုအတွက်ပြည့်စုံပေးထားတဲ့ဖရာဤတတိဆိုတဲ့အကြောင်းလေးကိုဒီနေ့စဉ်းစားရအောင်နော်ဖရာဤတတိခံစားဖို့လိုတယ်ဖရာဤတတိဖြစ်ဖို့လိုတယ်ဆိုတော့ယုံကြည်သူတိုင်းကိုဖရာသခင်ရည်ရွယ်တာတော့တဲ့တို့ငါဤတက်တည်ဖြစ်ကြလိမ့်မည်လို့ခရစ်တော်ကိုယ်တိုင်ပြောခဲ့တာနော်တင်းတို့ပေါ်သို့ဝိညာဉ်တော်ဆင်းသက်တော်ခါတင်းတို့ဒီတကူရာ၍ယေရုရှလင်မြို့မှာစပြီးတော့ယူဒာပြည်ရှမာရိပြည်ယေရုဆုတိုင်ငါဤတက်တည်ဖြစ်မည်လို့ပြောတာနော်ယေရှုခရစ်တော်ကဆိုတော့တက်တည်ရပြီးမှဝိညာဉ်တော်ရဲ့မဆောက်မှုတက်တည်ရပြီးမှသူတပားအရှိမပုံတက်တည်ဖြစ်မှာဒီတက်တည်ရဖို့တက်တည်ဖြစ်ဖို့ဒီနေ့ဆရာတွန်းအားပေးခြင်းပါတယ်ပထမဆုံးတက်တည်ရဖို့ရန်အတွက်
အဓိကကြတဲ့အကြောင်းအရာရှိပါတယ်ဒီအရာတော့အတားဆီးဖြစ်စီတဲ့အရာပဲတက်တည်ဘရရှိစီတဲ့အတားဆီးနော်ဝိညာဉ်ရှင်တမှုအတွက်အတားဆီးဖြစ်စီတဲ့အရာဘာလဲပထမခေါင်းစဉ်1ကဘာလဲဆိုတော့ unbelief in religious for the sake of earthly honor unbelief in religious for the sake of earthly honor လောကီဂုဏ်တရားဖြစ်စေသောဘာသာတရားဤအကျင့်တည်း၌ယုံကြည်မှုကင်းမဲ့နေခြင်းဆိုဘာသာတရားရဲ့အကျင့်ကိုသူတို့ကျင့်တယ်ဘာသာတရားထဲမှာပဲသူတို့ကျင့်လေတယ်ဘာဖြစ်လို့လဲဆိုတော့ earthly honor လောကီဂုဏ်အသီးလူအသိမှတ်ပြုဖို့ထင်ပေါ်ဖို့เนาะတိတ်ခါရှိဖို့ဘာသာတရားကိုလိုက်စားတာဘာသာတရားရဲ့အကျင့်ထဲမှာပဲအသက်ရှင်နေတာအဲ့ဒီအရာကဘုရားရဲ့တက်တည်မခံစားရတဲ့အတားစီပဲနော်ခရစ်တော်လာတဲ့ရည်ရွယ်ချက်ကတက်တည်ပေးဖို့ပဲသာရဖျားဤသာရဖျားဒီငါဘက်၌တက်တည်ခံတော်မူဤလို့ယောဟန်အခန်းကြီး9မှာပြောတာနော်ခုနဆိုတော့အဲ့ဒီတက်တည်ဟာယေရှုခရစ်တော်မှာပါလာတယ်အဲ့ဒီတက်တည်ကိုမရစေတဲ့အတားစီဟာဘာသာတရားရဲ့သတ်မှတ်ချက်နော်ဘာသာတရားရဲ့ခံယူချက်အဲ့ဒီအကျင့်တလေတွေမှာကျင့်လင်နေတဲ့အရာကယုံကြည်မှုအကျိုးကျေးဇူးမခံစားအောင်ဆိုတော့ယုံကြည်တဲ့သူမှ तू ကယုံကြည်ခြင်းအကျိုးကျေးဇူးတက်တည်ဆိုတာရမှာလीနော်မယုံကြည်နိုင်တဲ့သဘောဖြစ်နေတယ်ဒါကြောင့်မင်းတို့ငါ့ကိုမယုံဘူးတဲ့ငါလူစားတိခံယူရတယ်မင်းတို့မယုံဘူးတဲ့ခရစ်တော်ကနော်ဘာသာရေးသမားကျန်တက်စရာတွေပါရီရှဲတွေပြောသလိုပါပဲဒီနေ့လဲတို့တွေခရစ်ယာန်တွေကိုဒီနေ့ပြောနေပါတယ်ယသခင်ပြောနေတယ်ဒါကြောင့်ပို့ပြီးတော့နားလည်အောင်ကျမ်းပိုက်ကလေးကတော့မသက်ခန်းကြီး6ငယ်1နှစ်ကိုဖတ်ကြည့်အောင်လူများတို့မြင်စေခြင်းကကိုတီလာအကျင့်ကိုသူတို့ရှေ့မောင်းနိုင်မချင်မီအကြောင်းတတိပြုကြလောသို့မဟုတ်ကောင်းကင်ဘုံ၌ရှိရမှုသောတင်တို့အဘထံမှအကျိုးကိုမခံရကြထို့ကြောင့်တင်သည်အလှူဒါနကိုပေးတော့အခါလှုပ်ဝက်တော်သူတို့သည်သူများချီးမွမ်းကိုခံလို၍ပွဲသဖြင့်လမ်းခေး၌မိမိတို့ရှိမှတဘိုးခရာမှုစီဒီနေတူမပြုတ်နဲ့ငါအမှန်ဆိုဒီကထိုသူတို့သည်မိမိတို့အကျိုးကိုရကြပြီသူများတွေရှိမှတဲ့ကိုတီလာအကျင့်ကိုတဲ့မကျင့်နေတဲ့ကောင်းမှုပြုတာလေးတွေလည်းထင်ပေါ်အောင်မလုပ်ပါနဲ့တချို့တွေကတော့ဟလာဒီပွဲလမ်းသဖြင့်နဲ့နော်သူတို့အလှပေးကြတယ်တဲ့ချိုးရီကြတော့လေလမ်းကျူလမ်းကြားတွေမှာသွားပြီးတော့မှဂေါ်လန်တက်ပြီးတော့နော်ဘယ်သူကဘလောက်လှူပါတယ်စသဖြင့်ပေါ့ကိုယ့်ရဲ့အလှဒါနကိုနော်သိအောင်လူသိအောင်ဘလောက်လှူပလိုက်တယ်ဆိုတော့ဝါကြွားတဲ့သဘောနော်သူဂုံအသီးရအောင်ထင်ပေါ်အောင်အဲ့လိုမလုပ်ပါနဲ့အဲ့လိုလုပ်ရင်တဲ့ဘုရားသခင်တင်းတို့မပြီးဘူးတဲ့လူတွေကပေးပြီးပြီဖြစ်တဲ့အတွက်ကြောင့်ဘုရားသခင်စီကဘာတစ်ခုမှမရပါဘူးလေပြောပြီးပြီဒါသခင်ခရစ်တော်ပြောတဲ့စကားเนาะအဲ့တော့လူတွေအချင်းချင်းဟာတော်လိုက်တာဟာတကယ်လူတွေเนาะအရန်ရရောတာပဲပြီးသွားပြီအဲ့သူအကျိုးရသွားပြီဟာဥပ္ပကကြီးအဲဥချမ်းသာကြီးသာသဖြင့်ပေါ့เนาะနာမည်တက်သွားတာနာမည်တက်သွားတာအဲ့တော့လူတွေရှေ့မှာတော့ဆိုတော့နာမည်ကြီးသွားတာပေါ့เนาะဆိုတော့လူတွေပြည့်တဲ့ဂုံစီပေါ့အချို့ဘာသာရေးကောင်းဆောင်နေဆိုလို့ရှိရင်သူတို့ရဲ့ပါဝင်လှူဒန်းမှုလေးတွေနော်သူတို့ရဲ့လှုပ်ဆောင်မှုလေးတွေကအစွမ်းတက်တီးနဲ့ပြောင်ပြောင်တဲ့အခါမှာလူတွေကအရန်ယူတည်တယ်အရန်ယူတည်ပြီးတော့မှဒီပါရီရှဲတွေဒီချမ်ပီယံဆရာတွေဆိုရင်တော့မှဈေးသွားလို့ရှိရင်လာရပ်ဘီရပ်ဘီရှင်ကိုရောအဲ့လိုခေါ်ရတာနော်ဘဘွားတော်ကြီးနဲ့အဲ့လိုပေါ့နော်သူခန့်ခန့်ညံ့ညာကြီးပေါ့နော်အဲ့တော့လူတွေအရှိမထင်ပေါ်အောင်လုပ်တာလူတွေအတိမတ်ပြုအောင်လုပ်တာလူတွေအရှိမမပေးပါနဲ့မပြောပါနဲ့အဲတီလာကိုမဆောက်တည်ပါနဲ့လို့
လူသိအောင်ပေါ့နော်ခရစ်တော်ပြောတယ်အဲ့ဒါဆိုရင်တော့လူတွေချင်းချင်းစီကရပြီးပြီဖြစ်တဲ့အတွက်ကြောင့်ခရစ်တော်ဘာမှမပေးတော့ဘုရားသခင်စီကဘာတက်တည်မှရစီအကြောင်းမရှိဘူးဘာလို့ तू ကအဲ့လိုမျိုးဟိုလာလူသိအောင်လုပ်တာလဲဆိုတော့ तू ကဂုဏ်တင်ရဖို့ပဲ earthly honor လောကီဂုဏ်အတီးအတွက်ပဲ तू ကလုပ်တာနော်လူတွေကိုတိမပြူအောင်ချီးမွမ်းအောင်နော်ဒီနေ့ခေတ်စကားတွေပြောရင် celebrity ဖြစ်ခြင်းနဲ့သဘောလေးကလူမှရှိတယ်အဲ့ဒီစိတ်နှလုံးတွေကဘုရားသခင်စီကဘာမှရဖို့အကြောင်းမရှိဘူးလို့ပြောထားပါတယ်ဘုရားသခင်စီကဘာတက်တည်မှမရဒီနေ့ခရစ်တော်လူစားတိခံယူတယ်ခရစ်တော်စီကတက်တည်လိုခြင်းရောခရစ်တော်နိလန်အတိုင်းဖြစ်မှခရစ်တော်ပြီးလို့ရမှာနော်ဆိုတော့လူတိမြတ်ပြုတ်ခံခြင်းလို့တော့ဘာမှမလုပ်နဲ့ကိုတီလာအကျင့်ကောင်းမှုပြုတာတိလာနော်ကိုယ့်ရဲ့အကျင့်တိလာလေးတွေဟာလူရှိမှမလုပ်ဖို့ပြောပါတယ် example လေးကတော့ဒီရှင်ယောဟန်ပဲပြန်ယူထားတယ်ယောဟန်ခရစ်ဝင်ခန်းကြီး7အငယ်50 43ပါလေသူတို့ဘာရရှေတွေကျန်တက်ဆရာကြီးနဲ့ပတ်သက်တဲ့အကြောင်းအရာလေးတွေပဲတွဲပြီးတော့ပေါ့နော်ဒါ religious walk religious အလား doctrine အဲ့ဒီအောက်ထက်မှာရောက်နေတဲ့သူတွေရဲ့အကြောင်းလေးကိုဒီနေ့တို့တွေသင်ခန်းစာယူပြီးတို့တွေ live ထဲမှာလည်းဘယ်လို apply လုပ်မလဲဆိုတော့ဝေခါကျင်တာဖြစ်တယ်ယောဟန်ခန်းကြီး7အငယ်52 43ကိုဖတ်ကြည့်အောင်သို့တော်လည်းအရာရှိအများတို့သည်ကိုတော်ကိုယုံကြည်ကြ၏တရားစီရင်မှ parish ရို့သည်နှင့်ထုတ်မည်ကိုစိုးရိမ်တော်ကြောင့်ထင်ရှားစွာဝန်ခံကြကြမ္မကဖျားသခင်ပြီးတော့မူသောဘုံတည်ထက်လူတို့ပြီးသောဘုံတည်ကိုတာ၍နေတတ်ကြ၏ဖျားပြီးသောဘုံအတည်ထက်လူတို့ပြီးသောဘုံအတည် earthly honor ကိုပုံပြီးနေတတ်တယ်မယုံတာတော့မဟုတ်ယုံတယ်ဒီနေ့ယေရှုယုံလားယုံတယ်လူစားတိခန္ဓာယုံလားယုံတယ်အပြစ်ကြွေးကိုပိဆက်ပြီးသွားပြီသုံးရမြတ်သုံးနေမှာရှင်ဖျားထမြောက်တဲ့သခင်ဖြစ်တယ်ခမီးတော်ရဲ့လက်ရဘက်မှာယနေ့ကျွန်တော်တို့တက်ဆုတောင်းပေးနေတယ်ဥဆောင်လမ်းပြပေးနေရုံလားရုံနေဒါပေမဲ့တက်တည်ရှိလားဆိုတော့မရှိဘူးပြက်ပြက်တသားမယက်တည်နိုင်စတန်ပြဘာလို့လဲဆိုတော့ဘာသာရေးသမားတွေရဲ့နှင့်ထုတ်ချင်းခံရမှာဆိုလို့တော့ပညာရှိအများရှိတယ်ရုံနေအဲ့ဒါကိုတော့ဟိုတချို့ကြားကောင်းအောင်ပြောတဲ့စကားရှိတယ် secret believers တဲ့လျှို့ဝှက်တော့နော်ယုံကြည်သူများ secret disciple လို့ခေါ်တယ်လျှို့ဝှက်တော့တပည့်တော်များတကယ်တကယ်တော့အဲ့ဒါကလျှို့ဝှက်တော့တပည့်တော်တို့ဟဲ့လားလျှို့ဝှက်တော့ယုံကြည်သူတို့ဆိုတာကသူများကြားကောင်းပြောတော့ပါဒါပြတ်သားမှုမရှိတဲ့ယက်တီမှုမရှိတဲ့ယုံကြည်သူတွေပါပဲယုံကြည်ယုံကြည်တဲ့အရာပြတ်ပြတ်သားသားနော်တက်တည်ဖြစ်ရမှာပေါ့ဟဲ့လားဆိုတော့ तू ဟာတမလွန်အတွက်ပဲတင်ငရဲမကြဘူးယုံနေလောကမှာတော့ဂုံးကြီးလူတွေပြေးတဲ့ဂုံးကြီးနဲ့တော့လူတွေအရှိမဘုံကြီးတဲ့သူဘုံကြီးတဲ့သူဖြစ်ချင်နေဆိုတာကတော့အဲ့ဒါကတဘာဘာမှမကြတာနော်အဲ့တော့ဖျားပြေးတဲ့ဘုံကြီးထက်လူပြေးတဲ့ဘုံကြီးကိုတာ၍နှစ်သက်တဲ့အတွက်ကြောင့်မလို့ယုံကြည်ခြင်းကိုပြက်ပြက်သားသားမယက်တည်မဝင့်ခံဘူးနော်အဲ့ဒါကလည်းဒီဘာသာတရားရဲ့ခံယူချက်ထဲမှာယုံကြည်ခြင်းကင်းမဲ့နေတဲ့ယုံကြည်ခြင်းအကျိုးအကျေးဇူးမခံစားရတဲ့သူတွေရှိတယ်ဆိုတာကိုဝင်းကားခြင်းတယ်နော်တတိပေးခြင်းတယ်အဲ့တော့ဒီအကျမ်းပိုက်ကလေးနှစ်ခုကအဆိုးပေါ့နော်မဖြစ်တဲ့အရာသူသဖြင့်တော့ခရစ်တော်ပြီးတဲ့တက်တည်မခံစားရတဲ့အခြေအနေခရစ်တော်ပေးတဲ့လူစားတိခံရတဲ့အကျိုးလူစားတိခံခြင်းအပြင်ရရှိတဲ့အကျိုးကျေးဇူးနော်ကင်းမဲ့နေတဲ့မခံစားရတဲ့အခြေအနေဖြစ်တယ်ဒါကတော့တတိပြုဖို့သင်ခန်းစာယူဖို့လူတွေစဉ်းစားဖို့ရှိတယ်ဒုတိယ title လေးကတော့ဒါကလက်တွေ့လူတွေရွေးနှုတ်ရမယ့်အရာရွေးယူရမယ့်အရာဖြစ်တယ်ခေါင်းစဉ်နှစ်ကတော့miracles testify miracles ra အလုံးတည်တယ်အောပရာ
नमी लिखना नो मिरेकल्स मिरेकल्स टेस्टिफाई सुरा का तती अन ओपुया तती इन बे माले सुरो miracles testify in holy spirit guidance da ta shin daw win yin no ye la lan pya po saw mu de nai shi do an o bwe ya tat ti de ta shin daw win yin no go ta shin daw win yin no ye lan pya pe pye mu de nai shi do อออบวยาตะติเนาะสอดิไวน์วิทเนสจองเปียวนี่ดิอออบวยาตะติอ่ะวิญญาณเนาะเยมาสามุอาภิโตริกันซายาระဖြစ်တယ်ဘုရားသခင်အားလူစားဒီအားဖြင့်เนาะဆင်းလာတယ်ကောင်းကင်တမန်တွေရှုမြင်ရကြတယ်တန်ရှင်သောဝိညာဉ်တော်ဟောမှန်ခြင်းအကြောင်းကိုတက်တည်ထူတယ်တပါးသောအမျိုးသားတွေလည်းကြားရတယ် ယုံကြည်ရတယ်ဆိုတော့ဖခင်နဲ့ပဂတိဝိပုကိုးကွယ်ဖို့နက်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 ယင်းကြီးစွာဝိပုကိုးကွယ်ဖို့တွင်လူစားတိခံယူတာဖြစ်တယ်အဲ့အကျိုးကျေးဇူးကိုတန်ရှင်သောဝိညာဉ်တော်အားဖြင့်ပေးတာဖြစ်တယ်ဒီတန်ရှင်သောဝိညာဉ်တော်ရဲ့ကုညီမဆာမှုကိုတို့တွေမခံစားရဘဲနဲ့တော့အောဘွေရတက်တည်မမြင်နိုင်ဘူးဒီနေ့တို့တွေလက်အသက်တာထဲမှာဖခင်ပေးတဲ့အောဘွေရတက်တည်ဒီနမိတ်လက္ခဏာတွေကုညီမဆာမှုတွေ
ရှိမှာပေါ့တက်တည်နော်မြင်နိုင်တဲ့တက်တည်ရှိတယ်မမြင်နိုင်တဲ့တက်တည်အမျိုးမျိုးရှိတယ်အဲ့တက်တည်ကတရှင်သောဝိညာဉ်တော်ပဲပြီးတာတရှင်သောဝိညာဉ်တော်ဘယ်လိုပြီးလဲ guidance ဆိုတဲ့လမ်းပြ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 ီးတာခံစားရဖို့တရှင်သောဝိညာဉ်တော်ကပြပြလမ်းပြလိုက်တယ်ပြပြလမ်းပြပြီးကယုံရတာယုံတဲ့အတိုင်းရယူရတာဖြစ်တယ်နော်ကျမ်းပိုက်ကလေးကတော့တစ်ကောအခန်းကြီးနှစ်အငယ်၄၅ကိုအကြည့်အောင်တစ်ကောအခန်းကြီးနှစ်အငယ်၄၅သင်တို့ဤယုံကြည်ခြင်းသည်လူပညာအားဖြင့်မတည်ဖျားခင်ဤတကူတော်အားဖြင့်တည်စေခြင်းကငါစကားငါသေတနာသည်လူပညာနှင့်ရှင်သောဖျားယောင်းသောစကားနှင့်တကွရှိသည်မဟုတ်ဝိညာဉ်တော်ဤနမိတ်လက္ခဏာတကူတော်နှင့်တကွရှိ၏ဝိညာဉ်တော်ရဲ့နမိတ်လက္ခဏာတကူတော်မှာစာမှုနဲ့ရှိတဲ့တတိတ္တိခံချက်ဖြစ်ပါတယ်ဒေသနာတော်ဖြစ်ပါတယ်နော်ဆိုတော့သင်တို့ဤယုံကြည်ခြင်းသည်လောကီပညာလူပညာနဲ့မတည်ဘူးလေကိုယ့်ရဲ့အတ္တတာထဲမှာယုံကြည်ခြင်းဆိုတာနော်ဘုရားပြည့်ရဲ့ယုံကြည်ခြင်းဆိုတာစုကျေးဇူးလေးတစ်ခုပါပဲလောကီပညာတွေတက်လို့ IQ တွေမြင့်လို့တော့နားလည်နိုင်မှုမဖြစ်နိုင်ဘူးလေနော်ကိုယ့်ရဲ့အတ္တတာယုံကြည်ခြင်းကိုတိဆောက်ရတဲ့အခါမှာတတ်ရှင်သောဝိညာဉ်တော်ပြီးတဲ့တက်သည်နမိတ်လက္ခဏာအံ့ပွေသောနော်တကူနဲ့ပြုပြမှုခံစားရဖို့လို့လေဆိုတော့ကိုယ်တိုင်လည်းဘုရားသခင်ရဲ့အံ့ဩဖွယ်ရာမဆာခြင်းတက်တည်တကူကိုရတဲ့အတိုင်းသူများကိုပြန်ဝေငှတဲ့အခါမှာတဲ့နော်သူများတွေအတွက်ယုံကြည်ခြင်းအကျိုးကျေးဇူးဖြစ်လာတယ်ဆိုတော့ယုံကြည်ခြင်းဆိုတဲ့အရာကဘုရားလုပ်ပြီးမှရတာယုံကြည်ခြင်းဆိုတာကဓမ္မဆရာတွေလည်းပြီးလို့မရအောင်နော်ဟိုလူကပြီးလို့မရအောင်ယုံကြည်ခြင်းဆိုတဲ့စုကျေးဇူးကဘုရားပြီးမှရတာပါလူကတော့ဖျားပေးတဲ့တက်တီကိုယုံတဲ့အတိုင်းဖျားတကူတော်မဆောင်မှုတက်တီကိုတန်ရှင်သောဝိညာဉ်တော်အဖြစ်ခံစားရတဲ့အတိုင်းကိုကတက်တီခံနေနော်ငါဒေသနာငါတက်တီသည်လူပညာလူပရိယေနဲ့ငါဟောပြောတာမဟုတ်ဘူးဆိုတော့လောကီပညာတွေနော်ပရိယေတွေကြွယ်ဝပြီးတော့လူတွေကိုသွေးဆောင်နိုင်ပြီးတော့လူတွေကိုတခါတည်းတင်သွင်းနိုင်အောင်အဲ့လိုတိမ့်သွင်းလို့ရတဲ့တရားမဟုတ်ပါဘူးလေနော်ခရစ်တော်ရဲ့ဂျေဇုတရားဆိုတော့ကဖျားသခင်ရဲ့တက်တည်ဝိညာဉ်တော်အပြင်ခံစားရတဲ့အတိုင်းဝေငှရင်တက်တည်ခံရင်သူတစ်ပါးအတွက်ယုံကြည်ခြင်းအကျိုးဂျေဇုလေးတွေခံစားရတယ်
ရှင်ဘောလူကသူ့ရဲ့အတ္တတာမှာတော့နော်သူ့ရဲ့ကိုယ်တွေ့အတွေ့အကြုံနဲ့သူတတိခန့်နေလို့သူပြောပါတယ်ဆိုတော့ဒီဟိုယောမ15မှာဆိုလဲပြောတယ်လीတမန်တော်ရှင်ဘောလူကဟိုလူပေါင်းတို့ဒီစကားအဖြစ်၎င်းအကျင့်အဖြစ်၎င်းနားထောင်မိအကြောင်းဆိုတော့ယုံကြည်နားထောင်စီဖို့စကားနဲ့အဖြစ်လဲနားထောင်မှုအကျင့်နဲ့မှလဲနားထောင်မှုတဲ့ငါ့ကိုဘုရားသခင်ပေးတော်မူသောတကူတော်အောင်ဘုရားနမိတ်လက္ခဏာတက်တည်ဒီအဖြစ်မဲငါတဲ့ပြောရဲတယ်ကွာတဲ့ပြောဝင်တယ်တဲ့သူများတက်တည်ဒီငါမပြောရဲဘူးတဲ့ငါ့ကိုဝိညာဉ်တော်မဆားတဲ့တကူတက်တည်ဒီကိုတဲ့နော်ယေရုရှလင်မြို့ကစပြီးအီလူရိတ်တိုင်အောင်ငါတက်တည်ခံခဲ့ပြီနော်ဒီဒါကတော့ဒီကျမ်းပိုက်ကလေးကိုအထူးပြုချင်တာမဟုတ်ပါဘူးတမန်တော်ရှင်ဘောလူရဲ့တက်တည်ခံချက်ကလေးကိုပြန်ပြီးတော့ highlight လုပ်ပေးခြင်းတာဆိုတော့တရှင်သောဝိညာဉ်တော်ရဲ့ကုညီမဆောက်မှုတက်တည်တကူနမိတ်လက္ခဏာအားဖြင့်သူကဝိညာဉ်အခွင့်အာဏာရလာတယ်တရှင်သောဝိညာဉ်တော်ပေးတဲ့အခွင့်အာဏာနဲ့တက်တည်ခံနေအဲ့တက်တည်ခံတဲ့အပေါ်မှာမူတည်ပြီးတော့လူများအတွက်နာခံခြင်းနဲ့ဝိညာဉ်ဆန္ဒဖြစ်လာတယ်လူတပါးသောအမျိုးသားတို့သည်စကားအဖြစ်၎င်းအကျင့်အဖြစ်၎င်းနားထောင်မိအကြောင်းငါဝိညာဉ်တော်ရဲ့တက်တည်ငါပြောတယ်ဝိညာဉ်တော်ရဲ့တက်တည်အတိုင်းပဲငါဝေငှတယ်ဟောပြောတယ်ဆိုတာကိုသူကတက်တည်ခံတယ်ဒါကြောင့်သင်တို့ယုံကြည်ခြင်းဒီလူပညာအပြည့်မတည်လောကီပညာတွေနဲ့လည်းမရဘူးဒီဂရီတွေဘလောက်ပဲရရပေါ့ပွဲတွေဘလောက်ရရမဆိုင်ဘူးဘုရားသခင်ရဲ့တက်တည်ဝိညာဉ်တော်ရဲ့မဆောင်မှုတက်တည်အားဖြင့်ပဲသူကသူတပါးကိုအကျိုးပြုတာတဲ့เนาะအဲ့ဒါလေးကိုပထမဦးဆုံးเนาะဒီအတိတရားလေးစင်ချင်တုံတရားလေးရှိဖို့ပြောခြင်းတယ် example လေးကတော့ဟေဘရဲခန်းကြီး2အငယ်4ပါပဲဟေဘရဲခန်းကြီး2အငယ်4 ਨੇ เนาะ example လေးတွဲပြီးခြင်းတယ်လို့เนาะဒီတရှိတော့ဝိညာဉ်တော်ရဲ့လမ်းပြပြပြမှုအပြင်ရတယ်အောဘွေရနမိတ်လက္ခဏာတက်တည်လေးတွေကိုနော်ဘလို့ပြဆင်ပြီးတလဲဆိုတော့အကြည့်အောင်ဟေဗျအခန်းကြီးနှစ်အငယ်လေးထိုတက်တည်ခံတော်သူရနှင့်အတူဖျားသခင်သည်နမိတ်လက္ခဏာအံ့ဘွေတော်အမှုအားဖြင့်၎င်းထူဆန်းသောတကူထူးထူးအပြားပြားအားဖြင့်၎င်းတက်ရှင်သောဝိညာဉ်တော်သည်မိမိအလိုတော်အတိုင်းဝင်ငှသောသုကျေစုအဖြစ်၎င်းတက်တည်ခံတော်မူပြီ။တရှိသောဝိညာဉ်တော်ကတရားနဲ့တရားသုကျေစုလေးတွေပြတာမတူဘူးနော်။ဒါပေမဲ့တက်တည်ခံတဲ့သူတွေကိုပြတာ။ဆိုတော့တားလို့သမီးတို့ကတက်တည်ခံတဲ့နေရာမှာရှိရေနော်။တရှိသောဝိညာဉ်တော်ကနမိတ်လက္ခဏာအံ့ဩဖွယ်ရာအလားထူးဆန်းတဲ့တကူအထူးထူးပြပြသောတတိလေးတွေကိုဘုရားသခင်ပေးပါတယ်တတိခံတဲ့အသူတွေနဲ့အတူတဲ့เนาะအောဘွေရာထူဆန်းသောနမိတ်လက္ခဏာအထူးထူးအပြားသောပြသောတကိုးကိုပေးပါတယ်တဲ့เนาะဆုကျေးဇူးအနေနဲ့ပေးတယ် gift ဆုကျေးဇူး spiritual gift ဒါကကိုကျူးစားပြီးလောက်တာမဟုတ်ဘုရားသခင်ကလူရင်လူသလိုကုညီမဆားတဲ့အရာဖြစ်တယ်ဝိညာဉ်တော်အဖြစ်ဘုရားသခင်ကကုညီမဆားတဲ့အရာဖြစ်ပါလေတတိခံတော်သူတို့နှင့်အတူဆိုတဲ့အခါမှာတော့တန်ရှင်သောဝိညာဉ်ရဲ့ကုညီမဆောင်မှုဘယ်သူခံစားရလဲတတိခံတဲ့သူတွေပေါ့မဟုတ်ဘူးပြီးတာအဲ့တော့ဒီနေ့ယုံကြည်သူတိုင်းကဘာလုပ်အောင်လဲတတိရပြီးတတိခံတတိရပြီးတော့ပစပိတ်ထားတဲ့သူကတော့ဘာမှနော်ဝိညာဉ်ရှင်းတတ်မှုမရှိတဲ့အတ္တတာဝိညာဉ်အရာမှာအိပ်ပျော်နေတဲ့အတ္တတာတော့ဖြစ်သွားမှသိကြတယ်နော်တတိယရတော့ဘာလို့မလဲတတိခံရမှာပေါ့ဒါပဲ तू ကတော့ပြောပြောတမန်တော်ရှင်ဘောလူကတော့ပြောနေလीเนาะငါသင်တို့ယုံကြည်ခြင်းဒီလူပညာအဖြစ်မတီးเนาะဟလာဘုရားဝိညာဉ်တော်ဤတကူတော်အဖြစ်တည်စီမိအကြောင်း तू ကငါဟောပြောတော့ဒေသနာငါစကားဒီလူပရိအဖြစ်မဟုတ် तू ပြောတဲ့စကား तू ပြောတဲ့တတိခံခြင်း तू ပြောတဲ့ဒေသနာဟာပရိယေမပါဘူးလောကီပညာလည်းမသွားဘူးဝိညာဉ်တော်ရဲ့တကူနမိတ်လက္ခဏာ၌ပဲ
तू टी रे हो प्यो रे सुरा तू या दा एलो तश्ना वुन्य नोए तत्ति या था रे तू री हा तत्ति खा में सुई थो तत्ति खा नो तू रो ने अटू वुन्य नोए तको नमे लखना हा तत्ति थू लो ने तू दुभा ट्वे वुन्य शेंता मु काउंजी नो ना खान तत्ते वुन्य संधा Yashi Siri, Suralego, they need the Ningao, Page in the Dadanosu application. Let me. You can think as I do, Sa, so Piale Chongo, Biro, since I be, let me apply Lupu. Which are a jump by Gliaro? Ti Yo Kanji Lee and get Satong Salibo, Shin Yohan or Warasa, Matamasa Zao Kanji Lee and get Satong Saline during Niko Choya. ကျေရောက်အခန်းကြီးလေးငယ်73ဖျားသခင်ဒီဝိညာဉ်တော်ဤဂျေဇုကိုငါတို့အားပေးတော်မူသောကြောင့်ငါတို့ဒီဖျားသခင်၌တည်ဒီကိုလကောင်းဖျားသခင်ဒီငါတို့၌တည်တော်မူဒီကိုလကောင်းသိရကြ၏။လောကီသားတို့ကိုကယ်တင်သောခင်ဖြစ်စေခြင်းကခမည်းတော်သည်သားတော်ကိုဆေးလွတ်တော်မူဒီကိုငါတို့ဒီတည်မြင်၍တတ်သိခံကြ၏။ဝိညာဉ်တော်ဤ ကိုကြီးမဆမှုကြောင့်တွေးရီကလည်းဖျားနဲ့တီးတယ်ဖျားကလည်းတွေးရီနဲ့တီးတယ်ဆိုတော့သိရတယ်เนาะဖျားနဲ့အပြန်လမိတ်တဟာရအဆက်တွေ့ရတယ်ဖျားနဲ့အတူရှိခြင်းတက်တည်ဘယ်သူကပေးရလဲတန်ရှင်းသောဝိညာဉ်တော်ကြီးယေရှုပြုမှုကြောင့်ခံစားရတယ်အဲ့ဒီခံစားရတဲ့အတိုင်းတပါးသောအမျိုးသားတွေမယုံကြည်တဲ့သူတွေအတွက်เนาะတက်တည်ခံဖို့ ခရစ်တော်ရဲ့လူစားတိခံနဲ့ရည်ရွယ်ချက်ကလေးတွေကိုဒီနေ့ဟောပြောတက်တည်ခံပြီးတော့သူတစ်ပါးကိုနော်ဒီကယ်တင်ခြင်းအကြောင်းဖြစ်စီတယ်ဝိညာဉ်ရဲ့ကုညီမဆောင်မှုကြောင့်ဘုရားနဲ့အတူရှိခြင်းတက်တည်ကိုရပြီးတော့အဲ့အတူရှိခြင်းတက်တည်အဖြစ်နော်တစ်ပါးသောအမျိုးသားတွေအတွက်ကယ်တင်ခြင်းနိလန်ဟောပြောခွင့်ရတယ်လို့ဒီကျမ်းပိုင်ကလေးက ตนเดทราဖြစ်ပါတယ်ဒါကြောင့်တို့ရဲ့ life ကပြန်စစ်ဆေးပြီးတော့ဒီနေ့ကိုယ်အသက်တာမှာကိုနော်မိကိုယ်လေးနှစ်ခုပြန်စစ်ဆေးစီခြင်းတယ်ပထမတစ်ခုကတော့သင်ဤဝิญญရှင်တန်မှုကိုအတားအဆီးဖြစ်စီတဲ့အရာမရှိတယ်ပထမတစ်ခုနော်ဒုတိယတစ်ခုကတော့ဖျားပေးတဲ့တက်တည်ကို ပေါ်လွင်ဖို့ကိုယ့်တက်တာမှာထင်ရှားပေါ်လွင်ဖို့ဖျားပီးတဲ့အသက်တည်ထင်ရှားပေါ်လွင်ဖို့ဘလို့ပြင်ဆင်မလဲဆိုတဲ့လက်တွေ့လုပ်ဖို့ဒီမိကိုယ်လေးနှစ်ခုဖြည့်ပြီးတော့เนาะဒူရီဒီခရစ်မတ်အချိန်ကာလလေးမှာဖျားပီးတဲ့ဝิญญရှင်တန်မှုဖျားပီးတဲ့တက်တည်တွေအပြင်ကိုယ့်အသက်တာထဲမှာကခရစ်တော်ရဲ့ဟလာလူစားတိခံရတဲ့အကျိုးကျေးဇူးเนาะယုံကြည်ခြင်းရဲ့အကျိုးကျေးဇူးလေးတွေ အရောက်စီတိုင်းခံစားပြီးတော့နော်ဘာသာဝင်ခရိယန်ဘာသာယေးခရိယန်အနေနဲ့ရှင်းတန်နေတာမဟုတ်ဘဲနဲ့နော်ဝิญญရှင်တန်မှုအပြည့်သူတစ်ပါးအကောင်းကြီးဖြစ်စေတဲ့ဒီယုံကြည်သူတွေဖြစ်ပါစေလို့ဝင်းကားခြင်းပါတယ်ဖျားသခင်ကောင်းကြီးပေးပါစေ